အရာရာမှာစိတ်ဓာတ်ဟာမတ္တမအရေးကြီးတယ်ဒါကြောင့်မို့စိတ်ဓာတ်နဲ့လောကမှာရှိတဲ့လူတွေကိုခွဲခြားပြီးတော့ကြည့်လိုက်တဲ့အခါမှာစိတ်ဓာတ်ပြောညံ့သူနဲ့စိတ်ဓာတ်ကြန့်ခိုင်သူလို့ဒီလိုနှမျိုးခွဲခြားလို့ရတယ်စိတ်ဓာတ်ပြောညံ့တဲ့ပုဂ္ဂိုလ်ဟာအရာရာမှာအောင်မြင်မှုကိုရမယ့်ပုဂ္ဂိုလ်မဟုတ်ဘူးရုပ်ပိုင်းဆိုင်ရာပြောညံ့မှုနဲ့မသက်ဆိုင်ပဲနဲ့စိတ်ဓာတ်ပြောညံ့နေပဲဆိုလို့ရှိရင်တော့အောင်မြင်မှုမရနိုင်တဲ့ပုဂ္ဂိုလ်မျိုးလောကမှာကြာရှုံးခြင်းဖြင့်အဆုံးသတ်သွားတဲ့ပုဂ္ဂိုလ်မျိုးဖြစ်နိုင်တယ်ဘယ်ကိစ္စမှာပဲဖြစ်ဖြစ်စိတ်ဓာတ်ပြောညံ့နေခြင်းဟာကောင်းတဲ့အသွင်သဏ္ဍာန်မရှိဘူးဒါကြောင့်မို့စိတ်ဓာတ်ကိုကြန့်ခိုင်အောင်ကြိုးစားဘာသာရေးကိစ္စမှာမြတ်စွာဘုရားရဲ့အဆုံးအမမှာဘုရားရဲ့အဆုံးအမတိုင်းလိုက်နာကျင့်ကြံကြိုးကုပ်အားထုတ်တဲ့ဤစနစ်တွေဆိုပါစို့သမထကျင့်စဉ်ကိုကျင့်တာပဲဖြစ်ဖြစ်ဝိပဿနာကျင့်စဉ်ကိုကျင့်တာပဲဖြစ်ဖြစ်စိတ်ဓာတ်ကြန့်ခိုင်အောင်ကျင့်တာပဲဖြစ်တယ်စိတ်ဓာတ်ကြန့်ခိုင်မှုကိုရစေတတ်တဲ့အကျင့်တွေကြီးလုံးဝစိတ်ဓာတ်ကြန့်ခိုင်သွားတဲ့ပုဂ္ဂိုလ်ဟာယဟန္တာပုဂ္ဂိုလ်ပဲစိတ်ဓာတ်အပြောညံဆုံးပုဂ္ဂိုလ်ကတော့ပုထုဇဉ်ပုဂ္ဂိုလ်တွေဟာစိတ်ဓာတ်ပြောညံယဟန္တာဖြစ်သွားပြီဆိုလို့ရှိရင်တော့စိတ်ဓာတ်ရဲ့ကြန့်ခိုင်မှုကအစွမ်းကုန်အထွတ်ထိပ်ကိုရောက်သွားပြီဒါကြောင့်မို့ဘုန်းကြီးတို့တွေစိတ်ဓာတ်ပြောညံ့သူမဖြစ်ဖို့စိတ်ဓာတ်ကြန့်ခိုင်မှုဖြစ်အောင်မိမိရဲ့စိတ်ကိုလေ့ကျင့်ပြီးတော့မြတ်စွာဘုရားအဆုံးအမတိုင်းလိုက်နာဆောင်ရွက်ဖို့တန်တရားခရီးထဲမှာဘဝခရီးကိုရှောင်လန်းနေကြတဲ့ပုဂ္ဂိုလ်တိုင်းဟာစိတ်ဓာတ်ပြောညံ့တဲ့ပုဂ္ဂိုလ်သည်အောက်တန်းနောက်တန်းရောက်သွားသလိုပဲစိတ်ဓာတ်ကြန့်ခိုင်တဲ့ပုဂ္ဂိုလ်တွေကြတော့အထက်တန်းကိုရောက်လာစီးပွားရေးကိစ္စမှာပဲဖြစ်ဖြစ်နိုင်ငံရေးကိစ္စမှာပဲဖြစ်ဖြစ်လူမှုရေးကိစ္စမှာပဲဖြစ်ဖြစ်မြည်သည့်ကိစ္စမျိုးကိုဆောင်ရွက်လောကမှာစိတ်ဓာတ်ပြောညံ့တဲ့ပုဂ္ဂိုလ်များဟာအောက်တန်းရောက်သွားတာဒါကြောင့်မို့စိတ်ဓာတ်ကြန့်ခိုင်အောင်လေ့ကျင့်ရမယ်မြတ်စွာဘုရားရဲ့အဆုံးအမတွေဟာလက်တွေ့အမတန်မှကြပြီးတော့လက်ရှိဘဝကြီးပွားတိုးတက်ရေးအတွက်ဥတည်ချက်ထားသလိုဒီဘဝရဲ့အခြားမဲ့နောင်ဘဝလို့ဆိုတဲ့အနိကဘဝအတွက်လည်းပဲကောင်းကျိုးချမ်းသာကိုဖြစ်ပွားစေတတ်တဲ့ဤစနစ်တွေကိုပေးတာဖြစ်တယ်ဒီဘဝလည်းအကျိုးရှိရမယ်နောင်ဘဝလည်းအကျိုးရှိရမယ်နောက်ဆုံးမှာဘယ်ဘဝမှာမကောင်းဘူးဘဝကလွတ်ချင်တယ်ဆိုလို့ရှိရင်လေစိတ်ဓာတ်ကြန့်ခိုင်မှုကိုခြေပြုပြီးတော့ဤစနစ်တွေနဲ့ဆောင်ရွက်လုပ်ကင်ပြီးတော့သွားနိုင်တယ်ဒါကြောင့်မို့ဒီနေ့ခေတ်ပြောနေတဲ့ကမ္မထံအထုတ်တယ်ကမ္မထံထိုင်တယ် meditation လုပ်တယ်ဆိုတာတွေအဓိကကတော့စိတ်ဓာတ်ကြန့်ခိုင်အောင်ပြုလုပ်ခြင်းပဲဖြစ်တယ်စိတ်ဓာတ်ကြန့်ခိုင်အောင်မဖြစ်လာဘူးဆိုရင်ကိုလုပ်တဲ့အလုပ်ဟာမှားယွင်းနေသေးတယ်လို့ပြောတယ်လူတွေရဲ့စိတ်ဓာတ်ဟာကြန့်ခိုင်မှုရှိတယ်ဘယ်ဘက်ကဆန်းလောကရန်ဆိုတဲ့မုန်တိုင်းတွေနဲ့ကြုံတဲ့အခါမှာလူတွေရဲ့စိတ်ဓာတ်တွေဟာရင်းရိုင်ပြီးတော့သွားရတယ်ယဟနာပုဂ္ဂိုလ်ရဲ့စိတ်ကြတော့အဲ့လိုရင်းရိုင်သွားတာမျိုးလုံးဝမရှိတော့ဘူးသေလောယထာဧကခနောဝါတေနနသမိရတိကြောက်သားပဂတိပြီးတဲ့တောင်ကြီးဟာဘလောက်ကြီးမားတဲ့ပြင်းထန်တဲ့မုန်တိုင်းကြီးပဲတိုက်လှုပ်ရှားသွားတယ်လို့ရွေ့သွားတယ်လို့မရှိနိုင်ထို့တူပဲယဟနာပုဂ္ဂိုလ်ရဲ့စိတ်ဟာလောကရန်မုန်တိုင်းတွေဘယ်လိုပဲတိုက်ခတ်ရွေ့ရှားသွားတယ်ရိမ့်ရိုင်သွားတယ်ဆိုတာမရှိဘူးတဲ့လှုပ်ရှားရိမ့်ရိုင်သွားတယ်ဆိုတာဘာပြောတာတော့လောကရဲ့တဘာဝကိုလောကဓမ္မလောကရန်လို့ခေါ်တာလောကမှာကြုံတွေ့နိုင်တဲ့တဘာဝယ
ယာရုဂုံသိစိစိတ်ဥစ္စာရတဲ့အခါရှိသလိုမရတဲ့အခါရှိအချမ်းရအကျော်ဆုံးရှိတဲ့အခါရှိသလိုမရှိတဲ့အခါမှလည်းရှိတယ်ချီးမွမ်းခံရတဲ့အခါရှိသလိုကဲ့ရဲ့ခံရတာလည်းရှိတယ်ချမ်းသာဒုက္ခနဲ့ကြုံတွေ့ရတဲ့အခါမျိုးရှိသလိုဆင်းရဲဒုက္ခနဲ့ကြုံတွေ့ရတဲ့အခါမျိုးလည်းရှိတယ်လောကရဲ့မတည်ငြိမ်တဲ့သဘာဝအရာလူတွေဟာနှိမ့်တုံမြင့်တုံလို့ဆိုတဲ့အခြေအနေမျိုးမျိုးကိုကြုံတွေ့ခံစားကြအဲ့ဒါလို့ကြုံတွေ့ခံစားကြတဲ့အခါစိတ်ဓာတ်ပြော့ညံ့တဲ့ပုဂ္ဂိုလ်တွေကြတော့ဘာဖြစ်သွားလဲမကောင်းတဲ့လောကရန်နဲ့တွေ့ကြုံသွားလို့ရှိရင်စိတ်ဓာတ်တွေကျဆင်းပြီးတော့နောက်ဆုံးမှာကိုယ့်ကိုယ်တတ်သိခြင်းဆိုတာနဲ့အဆုံးသတ်သွားအေးကောင်းတဲ့လောကရန်တွေနဲ့တွေ့တဲ့အခါမှာလဲလူတွေဟာတက်ကြွမောက်မာပြီးတော့ဘဝင်မြင့်သွားတတ်ကြသေးတယ်ဒါကြောင့်မို့ကောင်းတာနဲ့ပဲကြုံကြုံမကောင်းတာနဲ့ပဲဆုံးဆုံးမိမိစိတ်ဓာတ်ဟာရဲရဲလှုပ်ရှားခြင်းမရှိပဲပဂတိအနေအထားမျိုးရအောင်လေ့ကျင့်ပြီးတဲ့နည်းစနစ်ကိုဘာဝနာလို့ခေါ်တာပဲဘာဝနာဆိုတာတတိတရားတွေတိုးပွားလာအောင်ပညာတရားတွေတိုးပွားလာအောင်သမာဓိစွမ်းအားတွေတက်လာအောင်လေ့ကျင့်ပေးတဲ့သဘောအဲ့ဒါလို့လေ့ကျင့်ပေးမှုသည်လောကရန်ကိုခိုင်ခန့်လောကရန်ရဲ့သဘာဝတွေကြောင့်လှုပ်ရှားရင်းရိုင်မှုမရှိအောင်ကြန့်ခိုင်တဲ့စိတ်ဓာတ်ကိုရရှိစေနိုင်တယ်လို့အဲ့တော့ဘုရားဗတ္တဝင်သူတဲ့စင်ရဲ့စိတ်ဓာတ်ကြန့်ခိုင်မှုလိုအပ်တယ်ပြောညံ့တဲ့ပုဂ္ဂိုလ်မျိုးမဖြစ်စေရဘူးစိတ်ဓာတ်ပြောညံ့တဲ့ပုဂ္ဂိုလ်မျိုးသည်လောကီကိစ္စမှာလည်းအောင်မြင်မှာမဟုတ်ဘူးလောကုတ္တရာဘဝလွတ်မြောက်ရေးကိစ္စမှာလည်းပဲရှုံးခြင်းနဲ့ရင်ဆိုင်ရမယ့်ပုဂ္ဂိုလ်သာဖြစ်တယ်အရာရာမှာစိတ်ဓာတ်ပြောညံ့တဲ့ပုဂ္ဂိုလ်ဟာအရှုံးနဲ့သာရင်ဆိုင်ရမယ်အဲ့ဒါမျိုးမဖြစ်အောင်ဘုန်းကြီးတို့တွေစိတ်ဓာတ်ကြန့်ခိုင်အောင်လေ့ကျင့်ရမယ်အဲ့ဒီစိတ်ဓာတ်ကြန့်ခိုင်မှုကိုဖြစ်စေတတ်တဲ့အကြောင်းတွေကအကျဉ်းချုပ်ပြောရင်မြတ်စွာဘုရားရဲ့အဆင့်30နဲ့လေ့ကျင့်တဲ့စနစ်ပဲဖြစ်တယ်နံပါတ်1ကကိုယ်ချင်းတရားကောင်းအောင်လေ့ကျင့်ရကိုယ်ချင်းတရားကောင်းလို့ရှိရင်အာကိုတစ်ခုဖြစ်လာပြီးတော့စိတ်ဓာတ်ကြန့်ခိုင်လာကိုယ်ချင်းတရားပြက်ပြားသွားတဲ့ပုဂ္ဂိုလ်ဟာစိတ်ဓာတ်ကိုပြော့ညံ့သွားစေတယ်ကိုယ်ချင်းတရားပြက်ပြားမှုသည်စိတ်ဓာတ်ကိုအားပြော့သေးသိမ်သွားစေတယ်ငါမဟုတ်တာလှုပ်ထားတာပဲဆိုပြီးတော့လူရဲ့စိတ်ထဲမှာသူများတွေကကိုယ်အကြောင်းမသိတော့လည်းပဲကိုယ်အကြောင်းသိနေတော့အရေးမဲကြီးတို့ကိုယ်ချင်းချောက်နေသလိုဖြစ်ပြီးစိတ်ဓာတ်ဟာတုံလုံးချောက်ချားနေတတ်တယ်။ဒါကြောင့်မို့မြတ်စွာဘုရားကိုချင်းသီလနဲ့ပြည့်စုံအောင်ကြိုးစားအထောက်အမယ်။ကိုချင်းသီလရှိတဲ့ပုဂ္ဂိုလ်ဟာစိတ်ဓာတ်ကြံ့ခိုင်မှုကိုရနိုင်တယ်။ဘလောက်ပဲအဆိုးနဲ့ကြုံငါမှအာကိုးစရာသီလရှိတယ်။ငါကိုချင်းတရားတွေကောင်းတယ်။မဟုတ်တာမပြောဘူးမမှန်တာမလုပ်ဘူးလို့ဆိုတဲ့အာကိုးလောက်တဲ့ကိုချင်းသီလရှိထားတဲ့ပုဂ္ဂိုလ်ရဲ့စိတ်ဓာတ်ကြံ့ခိုင်တယ်ပေါ့ဘယ်လိုပဲအခက်ခဲတွေနဲ့ကြုံဒီပုဂ္ဂိုလ်မျိုးရဲ့စိတ်ဓာတ်ရင်းရိုင်သွားတာမျိုးမရှိနိုင်ဘူးတဲ့ဒါကြောင့်မို့သီလဆိုတာနဲ့ကိုယ့်ရဲ့စိတ်ဓာတ်ကြံ့ခိုင်အောင်လေ့ကျင့်ပေးဖို့လိုအပ်တယ်ပေါ့နောက်တစ်ခုသမာဓိဆိုတာနဲ့လည်းစိတ်ဓာတ်ကြံ့ခိုင်အောင်လေ့ကျင့်ပေးရဖြစ်တယ်သမာဓိဆိုတာအာယုတစ်ခုရဲ့ပုံမှာစိတ်ကိုထားနိုင်တဲ့စွမ်းရည်တတ္တိဟိုတွေးဒီတွေးစိတ်တွေခြောက်ခြားပြီးတော့စိတ်တွေပြန့်လွင့်နေတဲ့အနေအထားတစ်ခုဒီမိမိရဲ့စိတ်ဓာတ်ကိုပြောင်းညံ့သွားစေနိုင်တယ်အာယုတစ်ခုတည်းပုံမှာစူးစိုက်ထားနိုင်တဲ့စိတ်ဓာတ်အရာရာကိုဆုံးဖြတ်နိုင်ပြီးတော့ကြန့်ခိုင်ပြီးတော့အင်အားကောင်းတဲ့စိတ်ဓာတ်မျိုးစွတ်စွတ်စီးစီးရှိလို့ရှိရင်ဘယ်အရာပဲဖြစ်ဖြစ်အင်အားရှိတယ်လို့ပြောတာပေါ့နော် Unity is strength လို့ပြောကြတာလေunity ဖြစ်နေလို့ရှင်အားရှိတယ်လို့ဆိုတာစိတ်ပါလဲထို့တူပဲစိတ်ကလည်း unity ဖြစ်နေဖို့လို့သမာဓိဆိုတာ unity ဖြစ်နေတဲ့သဘော unity မဖြစ်ဘဲနဲ့ diversity ဖြစ်နေပဲဆိုရင်စိတ်ဟာပြောညံ့သွားတာပဲထို့တူပဲလူတွေရဲ့အဖွဲ့အစည်းမှာလည်းပဲထို့တူလူတွေရဲ့အဖွဲ့အစည်းမှာ unity ရှိနေလို့ရှိရင်
စီလုံးခိုင်မာနေတဲ့အခါမှာအင်အားပြည့်တာအဲ့ဒီလိုမဟုတ်ဘဲနဲ့တယောက်တစ်မျိုး diversity ဖြစ်နေပြီဆိုလို့ရှိရင်တော့ပြော့ညံ့သွားမှာဘူးဒါကသဘာဝစိတ်ဓာတ်မှာလည်းပဲ unity ဖြစ်မှစိတ်ရဲ့ unity ဆိုဒီမှာတမာတိဆွမ်းအားကိုပဲဆိုလိုတာအာယုန်တစ်ခုတည်းပေါ်မှာစိတ်တွေကိုစုစည်းထားနိုင်လိုက်ပြီဆိုလို့ရှိရင်ဘယ်လိုလောကရန်မျိုးနဲ့ရင်ဆိုင်ရအဲ့ဒီပုဂ္ဂိုလ်ရဲ့ကြံ့ခိုင်တဲ့စိတ်ဓာတ်ထင်ထင်ရှားရှားကြီးဖြစ်ပေါ်လာရင်ရခြင်းမရှိဘူးရွေရှားခြင်းမရှိဘူးကြံ့ခိုင်သွားတယ်ဒီလိုဆိုလာဒါကြောင့်မို့မိမိရဲ့စိတ်ဓာတ်ကြံ့ခိုင်မှုအတွက်တမာတိဆွမ်းအားနဲ့လည်းလေ့ကျင့်ပြီးတော့ပေးရတယ်နောက်တစ်ခုအရေးကြီးဆုံးကတော့ဗာလဲဆင်ခြင်တုံတရားလို့ဆိုတဲ့အသိပညာပဲအသိပညာရှိတဲ့ပုဂ္ဂိုလ်ကအကောင်းနဲ့တွေ့အဆိုးနဲ့တွေ့အကောင်းတွေ့လဲစဉ်းစားတယ်အဆိုးနဲ့တွေ့လဲစဉ်းစားတယ်အယမ်းမဲ့စိတ်လှုပ်ရှားခြင်းမပြုဘူးကောင်းတာဆိုးတာဝေဖန်ဆန်းစစ်ပြီးတော့မှလက်ခံသိရင်လက်ခံတယ်ပယ်သိရင်ပယ်အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ဟာအရာရာကိုရွေးချယ်ပြီးတော့လှုပ်တဲ့နာနဲ့မလှုပ်တဲ့နာတွေးတဲ့နာမတွေးတဲ့နာအများတန်းခွဲခြားပြီးတော့သိတာဖြစ်တယ်အဲ့ဒါကြောင့်မို့လို့ပညာကတော့အရာရာမှာအဆုံးဖြတ်ပေးပြီးတော့လွှမ်းမိုးချုပ်ကင်ထားတာဖြစ်သောကြောင့်အသိပညာရှိတဲ့ပုဂ္ဂိုလ်ရဲ့စိတ်ဓာတ်ဟာအများတန်းကြံ့ခိုင်မှုရှိတယ်ဒီလိုဆိုတာပေါ့နော်ဒါကြောင့်မို့လို့သီလနဲ့စိတ်ဓာတ်ကြံ့ခိုင်အောင်လေ့ကျင့်ရမယ်တမာတိနဲ့စိတ်ဓာတ်ကြံ့ခိုင်အောင်လေ့ကျင့်ရမယ်ပညာရအောင်စီးပူအထုတ်ခြင်းဖြင့်စိတ်ဓာတ်ကြံ့ခိုင်အောင်ကြည့်လေပညာတတ်သူနဲ့မတတ်သူစိတ်ဓာတ်ဘယ်သူပဲပိုကြံ့ခိုင်မလို့ဆိုစဉ်းစားကြည့်ပညာတတ်တဲ့ပုဂ္ဂိုလ်ကငါမှပညာရှိတယ်ငါဘာမဆိုလုံးတတ်တယ်ငါဘာမဆိုသိတယ်လို့ဆိုတဲ့ပုဂ္ဂိုလ်တယောက်ဘလောက်အခက်ခဲတွေတွေ့သူပညာအာကိုနဲ့သူစိတ်ဓာတ်ကြံ့ခိုင်နေဘူးအဲ့လိုမဟုတ်ဘဲနဲ့ပညာမရှိဘူးအရာရာမှမသိဘူးဆိုတဲ့ပုဂ္ဂိုလ်ဟာပြော့ညံ့ပြီးတော့ကိုယ့်ကိုသိငယ်တဲ့စိတ်ဓာတ်တွေမွေးပြီးတော့စိတ်ဓာတ်ဟာပြော့ညံ့တာဖြစ်သွားတော့ကြောင့်အောင်မြင်မှုကိုမရနိုင်ဘူးတဲ့ဒါကြောင့်စိတ်ဓာတ်ပြော့ညံ့သူမဖြစ်အောင်ဘုန်းကြီးတို့တွေကြိုးစားပြီးတော့စိတ်ဓာတ်ကြံ့ခိုင်သူဖြစ်အောင်လေ့ကျင့်အဲ့တော့မြတ်စွာဘုရားရဲ့အဆုံးအမဆိုတာသူများကိုယုံကြည်အားကိုးရတဲ့အဆုံးအမမျိုးမဟုတ်ဘူးဘာသာတရားတွေလောကမှာနှိုင်းယှဉ်ပြီးတော့ကြည့်လိုက်တစ်စိတစ်စောင်းနဲ့လောကမှာရှိသမျှဘာသာတရားတွေကိုနော်လေ့လာအကဲခတ်ပြီးကြည့်မယ်ဆိုလို့ရှိရင်အများစုကဘာလို့ဆိုရင်နတ်ကိုးကွယ်တဲ့ဘာသာတွေကြီးပဲနတ်ဆိုဒီမှာမြေပြင်ကနတ်နဲ့ကောင်းကင်ကနတ်ဒါပဲกว่าနော်နတ်ကိုးကွယ်တဲ့ဆိုကြတဲ့ကတစ်ဖက်သားကိုအားကိုးတဲ့ဘာသာတရားတွေကြီးပဲဘယ်ဘာသာချိGod ဆိုတာကိုအလေးပြုထားတဲ့ဘာသာတွေကြီး God Center Teaching လို့ဘုရားသခင်ဆိုတာကိုဗဟုပြုပြီးတော့ဆုံးမဩဝါဒပေးတာဘုရားဘာသာမှာအဲ့ဒါလို့မရှိဘူးဘုရားဘာသာမှာအပြင်ဘက်ကိုအားကိုးပြီးယုံကြည်တဲ့အနေအထားမျိုးမဟုတ်ဘူးဘုရားဘာသာကကိုယ်စိတ်ကိုကောင်းအောင်ကိုယ့်ကိုကောင်းအောင်ပြုပြင်ရတဲ့ဘာသာတရားဖြစ်တယ်ကိုယ်အားကိုရတဲ့ဘာသာဖြစ်ဒါကြောင့်မို့အတ္တဟိအတ္တနောနာထောဆိုတဲ့စကားဟာအမြဲတမ်းအဓိပ္ပာယ်ရှိလောကမှာအားကိုးစရာဆိုတာကိုယ့်ကိုပဲအားကိုးရကိုယ့်ကိုအားကိုးတယ်ဆိုတာဘာလဲကိုယ်စိတ်ဓာတ်ကိုပြော့ညံ့ပြီးတော့မသွားအောင်သီလနဲ့ပံ့ပိုးမယ်သမာဓိနဲ့ပံ့ပိုးမယ်ပညာနဲ့ပံ့ပိုးမယ်ကိုယ်ချင်းတရားကောင်းတယ်စိတ်ဓာတ်တည်ငြိမ်မှုရှိတယ်အသိပညာတွေထက်မြက်တယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာမြင်မြတော့လောကရန်တွေနဲ့ကြုံအဆိုးလောကရန်နဲ့မြင်မြပဲကြုံအကောင်းလောကရန်နဲ့မြင်မြပဲကြုံလောကသဘာဝကြီးကိုလစ်လျူရှုပြီးတော့လှုပ်တဲ့လှုပ်ထိုက်တာကိုလှုပ်သွားလို့သူ့ရဲ့စိတ်ဓာတ်ဟာရင်းရိုင်လှုပ်ရှားပြီးတော့နှိမ့်ကျသွားခြင်းဘယ်တော့မှမရှိဘူးတဲ့ဒါကြောင့်မြတ်စွာဘုရားရဲ့အဆုံးအမဘုရားဘာသာဝင်သူတော်စင်အနေနဲ့ဒါအမြဲတမ်းလက်တွေ့ကြတဲ့အဆုံးအမတစ်ခုဖြစ်တယ်အလွန်ပဲကျေနပ်စရာကောင်းတယ်ဘုရားဘာသာဝင်ဖြစ်ရခြင်းဟာအလွန်ကျေနပ်စရာကောင်း
ဘယ်သူကမှအားကိုးရတာမျိုးမဟုတ်ပဲနဲ့မိမိတို့ကိုယ်တိုင်ကောင်းမွန်အောင်လေ့ကျင့်ပြီးတော့ကိုအားကိုလုပ်ရတယ်ဆိုတာစိတ်သိပ်ကျေနပ်စရာကောင်းတာပေါ့အရာရာမှာသူများကိုမော်ကြည့်ပြီးသူများရဲ့အဆုံးအဖြတ်ခံနေရတယ်ဟာဘလောက်ဒုက္ခရောက်တယ်လဲဆိုတော့စဉ်းစားကြည့်လေကိုမဆုံးဖြတ်နိုင်ဘူးလို့ဆိုကြတဲ့ကသူများမျက်နှာကြည့်နေရတဲ့အနေအထားမျိုးမြတ်စွာဘုရားကသုတ္တတစ်ခုမှဟောတယ်တပ္ပံပရဝတံဒုက္ခံသူများအလိုလိုက်နေရတဲ့ဒုက္ခမတ္တမကြီးမားတယ်လို့ဆိုတာပဲအေးဒါကြောင့်မို့ကိုအားကိုပြီးကိုစိတ်ဓာတ်ကိုရင့်တန်လာအောင်ကျင့်ကြံကြိုးကုပ်အားထုတ်တဲ့ဤစနစ်တွေကိုမြတ်စွာဘုရားဟောတာဖြစ်သောကြောင့်ဘုန်းကြီးတို့တွေဟာဒီစနစ်အတိုင်းသီလကောင်းအောင်ကြိုးစားရမယ်သမာဓိတွေရင့်ကျက်လာအောင်ကြိုးစားရမယ်ပညာတွေထက်မြက်လာအောင်ကြိုးစားပေးရမယ်အဲ့ဒါလို့ကြိုးစားပေးမှလောကကြီးထဲမှာအောင်မြင်မှုဆိုတဲ့တရဖူကိုဆောင်းနိုင်ကြမှာဖြစ်တယ်ပေါ့ဒီဘဝမှာအောင်မြင်မှုရတယ်လို့နောက်ဘဝတွေမှာလည်းပဲအောင်မြင်မှုကိုရနိုင်တယ်လို့ဒီလိုဆိုတာဒါဖြင့်စိတ်ဓာတ်ပြောညံ့သူနဲ့စိတ်ဓာတ်ကြန့်ခိုင်သူတွေရဲ့အတွေးဟာဘယ်လိုများခြားနားနေလို့လဲများစွာမှခြားနားတယ်စိတ်ဓာတ်ပြောညံ့တဲ့ပုဂ္ဂိုလ်တွေနဲ့ပတ်သက်ပြီးလောကီရေးရာပဲဖြစ်ဖြစ်လောကုတ္တရာရေးရာပဲဖြစ်ဖြစ်လူမှုရေးကိစ္စပဲဖြစ်ဖြစ်စီးပွားရေးကိစ္စပဲဖြစ်ဖြစ်နိုင်ငံရေးကိစ္စပဲဖြစ်ဖြစ်ဘာကိစ္စပဲလုပ်လို့စိတ်ဓာတ်ပြောညံ့တဲ့ပုဂ္ဂိုလ်ရဲ့အတွေ့အတစ်မျိုးစိတ်ဓာတ်ကြမ်းခိုင်တဲ့ပုဂ္ဂိုလ်ရဲ့အတွေ့အတစ်မျိုးတဲ့မတူညီကြဘူးပေါ့အဲ့တော့စိတ်ဓာတ်ကိုပြောညံ့စေတတ်တဲ့အတွေးမျိုးတွေစိတ်ဓာတ်ကိုပြောညံ့စေတတ်တဲ့အမြင်မျိုးတွေကိုဘုန်းကြီးတို့တွေကြိုးစားပြီးတော့ဖယ်ရှားရမှာစိတ်ဓာတ်ကိုကြန့်ခိုင်စေတတ်တဲ့အတွေးမျိုးတွေအမြင်မျိုးတွေကိုကိုယ်တဏ္ဍာမှာကိုတိဆောက်ပေးရမှာဖြစ်တယ်ဘယ်ရာပဲဖြစ်ဖြစ်လေ့ကျင့်ပေးလို့ရှိရင်ရတယ်တရားနာရတယ်ဆိုတာဒါတွေသိအောင်နာပြီးရင်နာယုံတဲ့ကိစ္စပြီးလားဆိုမပြီးဘူးကိုယ်တိုင်လက်တွေ့လိုက်နာကျင့်သုံးဖို့လိုအပ်သေးတယ်ကျမ်းမာတန်ဆွမ်းနေလို့ရှိရင်ဘာလို့ exercise လုပ်ရ physical exercise လုပ်ကြဘာဖြစ်လို့လုပ်လဲကျမ်းမာတန်ဆွမ်းခြင်းလို့လုပ်ကြအေးကျမ်းမာတန်ဆွမ်းခြင်းလို့ရှိရင်ကျမ်းမာတန်ဆွမ်းစေတဲ့ဤစနစ်တွေဟုတ်လားလက်ဆက်တဲ့လေကိုရှုမယ်ကိုယ်နဲ့တင့်တော်တဲ့အစာအာဟာရကိုစားမယ်မှန်မှန်လမ်းလျှောက်မယ်ဆိုတာမျိုးတွေပေါ့ကျမ်းမာရေးအတွက်အထောက်အကူဖြစ်တာလေဒီလိုလိုက်စားခြင်းဖြင့်လူတယောက်ဟာဒီကိုယ်ကာယကျမ်းမာမှုကိုရရှိနိုင်တယ်ဆိုတာအလုံးလက်ခံထားတာပဲထို့တူပဲစိတ်ပိုင်းဆိုင်ရာကျမ်းမာမှုကိုရဖို့ရအတွက်လေလေ့ကျင့်ပြီးတော့ယူရမှာမလေ့ကျင့်လို့ကတော့ဘာတစ်ခုမှမရဘူးလေ့ကျင့်ရမှာဖြစ်တယ်အဲ့ဒါလို့လက်တွေ့လုပ်ရမယ်အလုပ်တစ်ခုမြတ်စွာဘုရားသခင်ကိုရောမြတ်ကဆုံးမဩဝါဒပေးတာငါကိုအားကိုးကြငါပြောတဲ့အတိုင်းဟုတ်လားငါကိုရောမြတ်မားလိုက်မယ်ဆိုတာမျိုးဘယ်တော့မှမရှိဘူးလှုပ်တဲ့လှုပ်ထိုက်တာကိုလှုပ်မြတ်စွာဘုရားကိုယ်တိုင်ကသုတ္တတစ်ခုမှဘယ်လိုဟောတော့ငါအခုအသိဉာဏ်ကြီးရရှိကြတာဟာမမေ့မလျော့ကြိုးစားအထုတ်လို့ရတာတဲ့သင်တို့တွေလည်းပဲငါလိုပဲအပမာဒလို့ဆိုရဲမေ့လျော့ရှင်မှုချင်းကင်းတဲ့တတိကြီးမားစွာထားပြီးကျင့်ကြံကြိုးကုပ်အထုတ်မယ်ဆိုရင်သင်တို့လည်းပဲကြံ့ခိုင်တဲ့စိတ်ဓာတ်တွေရပြီးနောက်ဆုံးလွတ်မြောက်ကြမှာပဲလို့မြတ်စွာဘုရားကဒီလိုဟောတာနော်ငါလည်းကြိုးစားလို့ရတာမင်းတို့လည်းကြိုးစားဘယ်တော့ကျင့်တတ်เสียကောင်းတယ်လဲနော်အေးမင်းတို့ငါရဲ့အမည်နာမတော်ကိုတန်းတလိုက်ငါကိုယ်တော်မြတ်ပေါ်လာပြီးတော့သင်တို့အားလုံးကိုကယ်တင်တော်မူမယ်ဆိုတဲ့စကားတစ်ခုမှမပါဘူးနော်တကယ်ရောတကယ်ဖြစ်နိုင်သလားဆိုတာစဉ်းစားကြည့်ပေါ့ဖြစ်နိုင်မယ်ဆိုရင်တော့တဏှိကုံထိုင်ပြီးတော့ကယ်တော်မူပါပဲလုပ်နေရမှာပဲနော်မဖြစ်နိုင်ဘူးဖြစ်လဲဖြစ်တယ်လို့လည်းမရှိဘူးဒါကြောင့်မို့လို့ဘုန်းကြီးတို့တွေဒီအမြဲတမ်းခြေနှက်เสียကောင်းတဲ့မှန်ကန်တဲ့လမ်းကြောင်းပေါ်ကိုရောက်ပြီးတော့နေကြတယ်သို့တော့ကမ္ဘာလူဦးရေတန်ပေါင်း9000ကျော်ရှိတဲ့လူဦးရေအများစုကတော့ကဲတင်မဲ့ပုဂ္ဂိုလ်ကိုမျှော်လင့်နေကြတာဟာရိုးရာကြီးလိုဖြစ်နေပြီပေါ့ရိုးရာကြီးလိုဖြစ်နေကိုအားကိုပြီးကိုကောင်းအောင်ကြိုးစားဖို့ဆိုတာအချိန်မနှောင်းသေးခင်ကြိုးစားအထောက်ကြရမှာဖြစ်တယ်ဗျကောင်းပြီ
စိတ်ဓာတ်ပြောညံ့သူဆိုတာဘယ်လိုအခြေအနေတွေကြောင့်စိတ်ဓာတ်ပြောညံ့သွားတာတော့အလိုလျောက်စိတ်ဓာတ်ကိုပြောညံ့တာလားဆိုတော့မဟုတ်ဘူးအတွေးတွေကြောင့်ပြောညံ့ညတယောက်တည်းနေတဲ့အခါကြည့်တယ်လေကြည့်ရင်သူဘာတွေတွေးလဲဩငါတယောက်တည်းဒါတခုမှောင်လဲမှောင်လိုက်တာအခုချိန်မြတရေကြီးလာရင်ဘယ်လိုနေလဲဟောကိုယ့်ကိုခြောက်တာလေ6ရင်ကနေပြီး6ခနဲ့ကြာလာပြီဆိုပြီးတော့လန့်တာဖြတ်အဲ့ဒီအတွေးကစအတွေးကစအဲ့ဒါလို့မဟုတ်ဘဲနဲ့စိတ်ဓာတ်ကိုအေးဘာမှကြောက်စရာမရှိဘူးငါတယောက်တည်းလေဘာကြီးလာခဲ့ငါမကြောက်ဘူးဆိုတဲ့စိတ်ဓာတ်နဲ့ဆိုဟောကြောက်ကြအဲ့ဒါလိုပဲပေါ့ကိုယ့်ကိုအားကိုးထားတဲ့ပုဂ္ဂိုလ်တယောက်ဟာဒီစိတ်ဓာတ်ပြောညံ့သွားတာမျိုးရှိနိုင်ဘူးအဲ့တော့မြတ်စွာဘုရားကဒေသနာတော်တစ်ပုဒ်မှာဒီဓမ္မရေးရာနဲ့ပတ်သက်ပြီးတော့စိတ်ဓာတ်ပြောညံ့စေတတ်တဲ့အကြောင်းအရာတွေကိုဟောထားသို့တော်လေလောကရေးရာနဲ့ပတ်သက်လာလို့ရှိရင်လေစိတ်ဓာတ်ကိုပြောညံ့စေတာပဲဒီအခြေအနေတွေကလောကအတွက်ပဲဖြစ်စေဓမ္မရေးရာအတွက်ပဲဖြစ်စေစိတ်ဓာတ်ပြောညံ့စေတတ်တဲ့အရာဟာတူတူပဲလို့ဒီလိုမှတ်ရနော်ဒါကြောင့်မို့စိတ်ဓာတ်ပြောညံ့သွားတာဟာဘာကြောင့်စိတ်ဓာတ်ပြောညံ့သွားတာတော့လို့သေချာဆန်းစစ်ပြီးတော့ကြည့်တော့မြတ်စွာဘုရားကဒေသနာတော်တစ်ပုဒ်မှာဟောထားတာဘယ်လိုဟောတော့သူဘာနုပတ္တိဝိဟရန္တသူဘာနုပတ္တိဝိဟရန္တအလားအပါတွေကိုသာလည်းအမြဲတမ်းရှာကြည့်နေတဲ့ပုဂ္ဂိုလ်လှတာကိုမမောနေတဲ့ပုဂ္ဂိုလ်အตาယာမှုကိုသာလိုက်ရှာနေတဲ့ပုဂ္ဂိုလ်ဒီလိုဆိုလိုတဲ့ပေါ့နော်လောကကြီးမှာตาယာဝယ်ကြည်နူးဝယ်တွေကိုသာလိုက်ရှာပြီးတော့ကြည်နေတတ်တဲ့ပုဂ္ဂိုလ်ตาယာကြည်နူးမှုကိုလုံးဝမမောနေတတ်တဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ဟာစိတ်ဓာတ်ပြော့ညံ့သွားစေနိုင်တယ်တဲ့ဘာဖြစ်လို့လဲဆိုတော့ तू ကအကောင်းကြိုက်တာကိုအကောင်းကြိုက်တော့အကောင်းကြီးပဲ तू ကကြည့်တယ်အဆိုးကို तू မစင်စားဘူးမစင်စားပဲနဲ့အဆိုးဆိုတာရုပ်တရက်သူစီမှာပေါ်လာတဲ့အခါမှာ तू ကစိတ်ဓာတ်ကျသွားတယ်နော်အမှန်ကိုတွေးထားတာမဟုတ်ဘူး तू ကအကောင်းဘက်ကကြီးပဲကြည့်ထားဒါကြောင့်မို့သူဘာနုပတ္တိဆိုတာလှပတာတွေတင့်တယ်တာတွေဒါတွေကိုဘယ်အမြဲတမ်းစိတ်ထဲကနှလုံးသွင်းပြီးတော့ရှာကြမ်းနေတဲ့ပုဂ္ဂိုလ်ရဲ့စိတ်ဓာတ်ဒီအကောင်းကြိုက်အလှကြိုက်တဲ့ပုဂ္ဂိုလ်ရဲ့စိတ်ဓာတ်ဟာပြော့ညံ့သွားတဲ့စိတ်ဓာတ်မျိုးဖြစ်တယ်ပြော့ညံ့စေတတ်တယ်ပေါ့ရဲရင်နဲ့စွမ်းရည်တတ္တိမျိုးကိုမရစေနိုင်မဲနဲ့ပြော့ညံ့တဲ့စိတ်ဓာတ်မျိုးဖြစ်ပေါ်စေတတ်တယ်ဒါကြောင့်မို့လူလောကဒီကြီးပွားတိုးတက်အောင်လုပ်တဲ့အခါပဲဖြစ်စေဓမ္မရေးရာနဲ့ပတ်သက်ပြီးတော့ကျင့်သုံးတဲ့အခါပဲဖြစ်စေပြော့ညံ့စေတတ်တဲ့အမြင်မျိုးတွေအတွေးမျိုးတွေမထားရဘူးတဲ့ဒါဖြင့်စိတ်ဓာတ်ကြံ့ခိုင်မဲ့ပုဂ္ဂိုလ်ကတော့ဘလို့တွေးတုံးဆိုအတုဘာနုပတ္တိဝိဟရန္တံအမှန်မြင်တယ်သူကစားရပါတယ်ဆိုတာအလုံးဟာပြောကြတယ်မဟုတ်လားလို့အင်္ဂလိပ်လိုအသုံးရှိတယ်လေအလှဆိုတာဒီ beauty is skin deep ဆိုတဲ့စကားရှိတယ်လေအပေါ်ယံလေးပဲလှတယ်မလှဘူးဆိုတာအပေါ်ယံလေးပဲအရေးပြားလေးပေါ်မှာပဲဆုံးသက်နေတယ်လို့ဆိုတာပြောကြတယ်အဲ့ဒါဟာအမှန်မြင်တာပဲအမှန်မြင်တာပဲအလှအပအသာအရာလောက်ကိုသာမမောကြည့်နေတာမဟုတ်ဘူးလောကမှာအမျိုးစုံရှိတယ်ဆိုတာကိုအမှန်အတိုင်းသိအောင်ကြည့်ရှုတတ်တယ်ပေါ့လှတာကိုလှတယ်လို့ကြည့်တတ်တယ်မလှတာကိုမလှဘူးလို့ကြည့်တတ်တယ်အလှနဲ့မလှခွဲခြားပြီးတော့ကြည့်တတ်တဲ့ပုဂ္ဂိုလ်ဟာအမှန်မြင်တဲ့ပုဂ္ဂိုလ်ဖြစ်တယ်အမှန်မြင်တဲ့ပုဂ္ဂိုလ်ဖြစ်သည့်အတွက်ကြောင့်သူကတော့စိတ်ဓာတ်ကိုကြံ့ခိုင်ရင့်တန်စေတတ်တဲ့အတွေ့လို့ဒီလိုပြောတာနော်အေးအကောင်းကြိုက်လွန်အားကြီးလို့ရှိရင်စိတ်ဓာတ်ရင်းရိုင်သွားတတ်တယ်အကောင်းကြီးလည်းမကြိုက်ရဘူးအကောင်းလည်းရှိတယ်အဆိုးလည်းရှိတယ်ဆိုတာကိုသိဖို့လိုအပ်တယ်ပေါ့
တရားဓမ္မကျင့်ကြံကြိုးကုပ်အားထုတ်တဲ့ပုဂ္ဂိုလ်ဆိုရင်ပို့လို့အန္တရာယ်များတယ်ပေါ့နှစ်သက်စရာအာယုန်တစ်ခုတည်းပေါ်မှာမိမူမှုဖြစ်ပြီးတော့နေပြီဆိုရင်သူ့စိတ်ထဲမှာဘာတွေဝင်လာတော့ဆိုရင်လောဘဆိုတဲ့အတွေးတွေဝင်လာတယ်တွေ့တာမှုတွေဝင်လာတယ်တွေ့တာမှုတွေဝင်လာတော့ထိုတွေ့တာမှုကြောင့်ရရှိလာမဲ့ခံစားမှုဒုက္ခဆိုတာတွေကိုမျောလင့်လာတယ်မျောလင့်လာသည့်အတွက်ကြောင့်ကြိုးကြိုးစားစားလုံးမရတဲ့အလုပ်မျိုးကို तू ကမလုပ်တော့တက်တာနေပြီးတော့စိန်ခံနေတဲ့စိတ်ဓာတ်မျိုးတွေပေါ်လာသည့်အတွက်ကြောင့်သူ့စိတ်ဓာတ်ပျော့ညံ့သွားတယ်လို့ဒီလိုပြောတာနော်ပျော့ညံ့သွားတယ်လောကမှာကြည့်ဖို့စီးပွားလုပ်တဲ့ပုဂ္ဂိုလ်ကလည်းပဲဒီလိုစိတ်ဓာတ်ပျော့ညံ့နေလို့ရှိရင်စီးပွားရေးအောင်မြင်မှာမဟုတ်ဘူးလူမှုရေးလုပ်လို့နေရာမှာလည်းပဲစိတ်ဓာတ်ပျော့ညံ့တဲ့ပုဂ္ဂိုလ်ဟာအောင်မြင်မှာမဟုတ်ဘူးဘယ်အရေးကိစ္စပဲဖြစ်ဖြစ်စိတ်ဓာတ်ပျော့ညံ့နေလို့ရှိရင်အောင်မြင်မှာမဟုတ်ဘူးတဲ့အမှန်သိပြီးကိုယ်စိတ်ဓာတ်ကိုကြန့်ခိုင်အောင်ကြိုးစားအထောက်ဖို့လိုတယ်ပေါ့ဒါကြောင့်မို့ဒီနှစ်ခုကိုနှိုင်းရှင်ပြီးတော့ကြည့်အလှပကိုအမြဲတမ်းအလှပကိုသာရှာကြည့်လို့တဲ့ပုဂ္ဂိုလ်အလှပတဲ့သာလက်မျောနေတဲ့ပုဂ္ဂိုလ်မေ့မျောနေတဲ့ပုဂ္ဂိုလ်ဟာစိတ်ဓာတ်ပျော့ညံ့သွားတဲ့ပုဂ္ဂိုလ်ဖြစ်တတ်တယ်အေးအမှန်ကိုသိပြီလောကကြီးမှာအလှပဆိုတာရှိတယ်မလှမပတာတွေလည်းရှိတယ်တင့်တယ်တာရှိတယ်လို့မတင့်တာတွေလည်းရှိတယ်အမှန်တိုင်းသိအောင်ကြိုးစားအထောက်တဲ့ပုဂ္ဂိုလ်ကြတော့စိတ်ဓာတ်ဟာပျော့ညံ့ပြီးတော့မသွားဘူးကြန့်ခိုင်တဲ့အနေအထားမျိုးရရှိတယ်ဟောပညာနဲ့အမှန်သိတာမသိတာဒီလိုကွာသွားတယ်ပေါ့နော်ဟောနောက်တစ်ခုပြောမယ်ဆိုရင်စိတ်ဓာတ်ပျော့ညံ့သွားတဲ့ပုဂ္ဂိုလ်ဟာဣန္ဒြိယေသူအတံဝုတ္တံမျက်စိတို့နားတို့နှာခေါင်းတို့လျှာတို့ကာယတို့မနတို့ဆိုတဲ့လူတွေရဲ့ဒီပြင်မနဲ့ဆက်သွယ်တဲ့ sense organ တွေ6မျိုးရှိတယ် sense organ တွေ6မျိုးရှိတယ်မျက်စိနဲ့ပြင်ဘက်ကအဆင်းအာယုန်တွေဆက်သွယ်တယ်နားနဲ့အသံတွေဆက်သွယ်တယ်နှာခေါင်းနဲ့အနံ့ကိုဆက်သွယ်တယ်လျှာနဲ့အရသာကိုဆက်သွယ်တယ်ခန္ဓာကိုယ်နဲ့အထီးတွေးကိုဆက်သွယ်စိတ်နဲ့ကြံတွေးသိတဲ့အာယုန်တွေကိုဆက်သွယ်လာတယ်ဟောပြင်မနဲ့ဆက်သွယ်တဲ့ organ တွေနဲ့ပတ်သက်လာပြီးတော့လုံးဝလွတ်ထားတဲ့ပုဂ္ဂိုလ်မျိုးလုံးဝလွတ်ထားတဲ့ပုဂ္ဂိုလ်မျိုးလက်ခံတဲ့ဟာကိုလက်ခံလို့မလက်ခံတဲ့ဟာကိုလက်မခံမဲညှင်းပယ်လို့အဲ့ဒီလိုမလုပ်ဘဲနဲ့အာယုံမှန်သမျှကိုလက်ခံသိမ့်ပိုက်တတ်တဲ့ပုဂ္ဂိုလ်မျိုးမျက်စိအမြင်ကနေပြီးတော့ဖြစ်ပေါ်လာမဲ့ကောင်းတဲ့အာယုံကိုမြင်လို့လောဘဖြစ်တာမထိန်ချုပ်ဘူးမကောင်းတဲ့အာယုံမြင်လို့ဒေါသဖြစ်ရင်လည်းမထိန်ချုပ်ဘူးနားကအတန်ကြားလို့ကောင်းတဲ့အတန်ကြားရင်လည်းလောဘဖြစ်တာကိုမထိန်ချုပ်ဘူးမကောင်းတဲ့အတန်ကြားလို့ဒေါသဖြစ်တာကိုလည်းမထိန်ချုပ်ဘူးကြည့်လေတစုံတစ်ယောက်ကကိုယ့်အပြစ်ကိုလာပြောလိုက်တယ်တယောက်ကလာပြောတယ်ဘယ်လိုပြောနေတယ်အတန်ကြားလိုက်တာနဲ့ဒေါသမထိန်ချုပ်ဘူးဆိုပြဿနာတက်မှာပေါ့ဒီလိုဆိုတာပေါ့နော်ဘယ်အရာပဲဖြစ်ဖြစ်မျက်စိကမြင်တဲ့အရာပေါ်မှာလောဘဖြစ်တာကိုထိန်ချုပ်ဖို့လိုတယ်မျက်စိကမြင်တဲ့အရာပေါ်မှာဒေါသဖြစ်တာကိုလည်းထိန်ချုပ်ဖို့လိုတယ်ဒါတွေကိုမထိန်ချုပ်နိုင်ဘူးဆိုရင်စိတ်ဓာတ်ကပျော့ကျသွားမှာပဲကိုယ့်ကိုစဉ်းစားကြည့်နော်မျက်စိကလှတာပတာမြင်တဲ့အခါမှာသဘောကျတဲ့စိတ်တွေပေါ်သလားမျက်စိကကိုမမြင်ကျင်တဲ့အရာမြင်တဲ့အခါမှာဒေါသဖြစ်တာတွေဖြစ်သလားဟောလောဘဖြစ်ပြီးဒေါသဖြစ်ပြီးဆိုရင်ဣန္ဒြေကိုမထိန်ချုပ်တာလို့ဒီလိုဆိုလို့တယ်ပေါ့ဣန္ဒြေကိုထိန်ချုပ်อ่ะဣန္ဒြေကိုထိန်ချုပ်တယ်မထိန်ချုပ်ဘူးဆိုတာမကြည့်ပဲနေတာပြောတာမဟုတ်ဘူးနားမထောင်ပဲနေတာပြောတာမဟုတ်ဘူးမျက်စိဆိုတာကြည့်စရာရှိရင်မြင်မှာပဲလေမြင်စရာရှိမြင်မှာပဲနားကလည်းကြားစရာရှိကြားမှာပဲအနှုတ်ဘုဆိုလို့ရှိရင်မမြင်ရလို့မမြင်မဲနေရင်မျက်စိကန်းတဲ့လူတွေဒီကိစ္စတွေအောင်မြင်နေမှာပေါ့နားကန်းနေတဲ့လူမကြားရင်ဒေါသငြိမ့်နေမှာပေါ့ဒီလိုဆိုလိုတာမဟုတ်ဘူးဒါကြောင့်မို့မျက်စိကမြင်လာတဲ့အာယုံပေါ်မှာလောဘဖြစ်ရင်ထိန်းချုပ်ရမယ်ဒေါသမဖြစ်အောင်ထိန်းချုပ်ရမယ်နားကကြားတဲ့အတန်ပေါ်မှာလောဘဒေါသမဖြစ်အောင်ထိန်းချုပ်ရမယ်နှာခေါင်းကနမ်းရှုလိုက်တဲ့အနံ့ပေါ်မှာလောဘဒေါသမဖြစ်အောင်ထိန်းချုပ်ရမယ်
လျာကအရသာခံလာတဲ့ပုံမှာလောဘဒေါသမဖြစ်အောင်ထိန်းချုပ်အောင်ထိန်းချုပ်တယ်ဆိုတာဘာပြောလဲပြောရမယ်ဆိုလို့ရှိရင်ဝက်သားမတည့်ဘူးပေါ့ဝက်သားမတည့်တဲ့ပုဂ္ဂိုလ်ဟာသွေးလို့ရှိတယ်ဝက်သားမတည့်ဘူးဆိုပါရှားကနေပြီးတော့ဝက်သားအရသာတွေးလိုက်တယ်မထိန်းချုပ်နိုင်ဘူးအဝါစားပြစ်လိုက်တယ်သွေးတွေတက်ရောအချိုကြိုက်တယ်စီးကြိုရှိတယ်စီးကြိုရှိတယ်အချိုကြိုက်တော့လဲစီးကြိုရှိတဲ့အခါရှားကနေပြီးတော့အချိုတွေးတဲ့အခါမှာမထိန်ချုပ်ဖဲနဲ့စားလိုက်မယ်ဆိုရင်တခါစီးကြိုတက်ပြန်တယ်ပြဿနာတက်တယ်ဆိုအဲ့ဒါပြောတာနော်ထိန်ချုပ်ကလျာကိုလည်းလျာကနေပြီးတော့ကိုကြိုက်တဲ့အရာသာဖြစ်လာရင်လောဘမဖြစ်အောင်ထိန်ချုပ်မကြိုက်တဲ့အရာသာဆိုလဲဒေါသမဖြစ်အောင်ထိန်ချုပ်အောင်ဒီထိန်ချုပ်မှုတွေကလောက်ကိုလောက်အဲ့ဒါကိုပြောတာအိန္ဒြိယေသူအတ္တဝုတံနဲ့မထိန်ချုပ်ဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာပြဿနာတက်မှာသိချာအိန္ဒြိယေဆိုတာ sense organ 6မျိုးကိုပြောတာဒီနေရာနော်မျက်စိနဲ့ပတ်သက်ပြီးထိန်ချုပ်မှုမရှိဘူးနားနဲ့ပတ်သက်ပြီးထိန်ချုပ်မှုမရှိဘူးနှာခေါင်းနဲ့ပတ်သက်လို့ထိန်ချုပ်မှုမရှိဘူးလျှာနဲ့ပတ်သက်ပြီးထိန်ချုပ်မှုမရှိဘူးကိုယ်ကာယနဲ့ပတ်သက်ပြီးထိန်ချုပ်မှုမရှိဘူးစိတ်အကြံတွေးတွေနဲ့ပတ်သက်ပြီးတော့လည်းထိန်ချုပ်မှုမရှိဘူးဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာပြဿနာဖိတ်ခေါ်နေတဲ့ပုဂ္ဂိုလ်ဖြစ်လို့ပြဿနာတွေနဲ့လုံးလက်ခပြီးစိတ်ဓာတ်ပြော့ညံ့စေတတ်ပြော့ညံ့သွားတဲ့အနေအထားမျိုးရောက်သွားတဲ့ပုဂ္ဂိုလ်မျိုးပဲဖြစ်တယ်အဲ့ဒါလို့မဖြစ်ရအောင်ဘာလုပ်ရမလဲစိတ်ဓာတ်ကြံ့ခိုင်သူဖြစ်ဖို့အတွက်မျက်စိနာနာလျာကာယမနလို့ဆိုတာတွေကဝင်လာတဲ့အာယုန်တွေနဲ့ပတ်သက်ပြီးစိတ်အခြေအနေတွေကိုထိန်းချုပ်ပေးရမယ်ဒီလိုဆိုတာပေါ့နော်မျက်စိကမြင်တာမြင်ပါစေမြင်တဲ့အာယုန်ပေါ်မှာလောဘမဖြစ်အောင်ထိန်းချုပ်မယ်ဒေါသမဖြစ်အောင်ထိန်းချုပ်မယ်နားကကြားသမျှအတန်ဒီပေါ်မှာလောဘမဖြစ်အောင်ဒေါသမဖြစ်အောင်ထိန်းချုပ်မယ်နှာခေါင်းကနမ်းရှူရတဲ့အနံ့တွေပေါ်မှာလောဘမဖြစ်အောင်ဒေါသမဖြစ်အောင်ထိန်းချုပ်မယ်လျှာကအရသာခံရတဲ့အရသာပေါ်မှာလောဘမဖြစ်အောင်ဒေါသမဖြစ်အောင်ကိုယ်ကာယကထိတွေ့တဲ့အာယုန်တွေပေါ်မှာစိတ်ကကြံတွေးတဲ့အာယုန်တွေပေါ်မှာလောဘမဖြစ်ဒေါသမဖြစ်အောင်ထိန်းချုပ်တယ်အဲ့ဒါကိုအိန္ဒြိယေသူတံဝုတံမျက်စိနာနာလျှာကာယမနလို့ဆိုတဲ့အိန္ဒြေနဲ့ပတ်သက်လာပြီးတော့ထိန်းချုပ်မှုရှိရမယ်မထိန်းချုပ်ဘဲနဲ့နေကြည့်ပါလားနော်မထိန်းချုပ်ဘဲနဲ့နေကြည့်ရင်ပြဿနာတစ်ခုခုတော့ဖြစ်မှာပဲသိကြတယ်မတည့်တာစားမိရင်လည်းပြဿနာပဲမကြားသင့်တာကြားမိရင်လည်းပြဿနာဒီလိုဖြစ်မှာပေါ့အဲ့တော့စိတ်ဓာတ်ပြောညံ့တဲ့ပုဂ္ဂိုလ်ဟာဒီလိုမထိန်ချုပ်သည့်အတွက်ကြောင့်စိတ်ဓာတ်ပြောညံ့မှုတွေကိုဖြစ်ပေါ်စေတယ်စိတ်ဓာတ်ကြံ့ခိုင်မှုဖြစ်အောင်ဒါတွေကိုထိန်ချုပ်ပြီးတော့အမှန်သိအောင်ကြိုးစားနေရမယ်လို့ဒီလိုဆိုတာပေါ့ဟောနောက်တစ်ခုမြတ်စွာဘုရားဟောတယ်ဘောဇနမိစ္ဆာမတ္တညုလူတွေဟာနေစဉ်နဲ့အမျှအစာစားပြီးတော့အသက်ရှင်ကြတာလေအစာစားပြီးအသက်ရှင်ကြဒီအစာအာဟာရဟာလူအတွက်ကျန်းမာရေးကိုကောင်းတိုးတက်စေသလိုကျန်းမာရေးကိုလည်းပျက်စီးစေတတ်တယ်အစာအာဟာရအသက်ရှည်စေတတ်တယ်လို့အသက်လည်းတိုးစေတတ်တယ်ဘုရားအလောင်းတွေကြည့်ကံတရားနဲ့သွားပြီးတော့မတွက်နိုင်နဲ့ကံဘလောက်ကောင်းကောင်းနော်ဘယ်ပေါ်မှာမိပြီးတော့လူအသက်ဟာရှိတာတိုးတာဖြစ်တယ်လေလို့ဆိုရင်ဥဒုနာဘောဇနေနအာယုဟာယတိပိဝတ္တတိပိဇာတိဥဒုကြောင့်အသက်ဟာတိုးတာရှိတာပြောင်းလဲဖြစ်ပေါ်စေတတ်တယ်အစာအာဟာရကြောင့်လည်းအသက်တိုးရှိပြောင်းလဲဖြစ်ပေါ်စေတတ်တယ်ကံတရားကကြီးပဲအဆုံးဖြတ်ပေးသွားတာမဟုတ်ဘူးတဲ့ဒါကြောင့်မို့အစာအာဟာရဟာဘလောက်အရေးကြီးတယ်လဲဆိုတာစဉ်းစားကြည့်ပေါ့အဲ့ဒီမှာစိတ်ထက်ပြော့ညံ့တဲ့ပုဂ္ဂိုလ်ဟာဒီအချက်နဲ့ပတ်သက်ပြီးတော့လည်းမထိမ့်သိမ့်နိုင်ဘူးသူကဘောဇနမိစ္ဆမတ္တညုအစာအာဟာရနဲ့ပတ်သက်ပြီးအတိုင်းအတာတစ်ခုသူမသိဘူးတဲ့တယ်မတဲ့ဘူးဆိုတာလည်းမသိဘူး
ရည်ရွယ်ချက်ကိုလည်းမသိဘူးမသိသည့်အတွက်ကြောင့်အစာစားခြင်းကြောင့်သူ့မှာပြဿနာဖြစ်တယ်။ကျမ်းမာရေးထိခိုက်တယ်ဆိုတဲ့ဟာအပေါ့ဆုံးအပြစ်ပဲ။အဲ့ဒီတဲ့ကြီးမားလာလို့ရှိရင်တော့အသက်တူခြင်းဆိုတာတွေထိအောင်ဖြစ်ပေါ်လာဒီလိုဆိုတာပေါ့နော်။ဒါကြောင့်မို့လို့အစာနဲ့ပတ်သက်ပြီးတော့အတိုင်းအတာတစ်ခုကိုသိအောင်လို့ဆိုပြီးတော့ကမ္ဘာထမ်းရိပ်သာတွေမှာဝင်တဲ့အခါမှာလေယောဂီပုဂ္ဂိုလ်တွေဆင်ញင်ကြရတယ်ဆိုတာဒီအသိဉာဏ်ကိုပေးထားတယ်စိတ်ဓာတ်ပြော့ညံ့သွားတဲ့ပုဂ္ဂိုလ်မဖြစ်စေရဘူးဤသည့်စားပွဲအမဲမဲကိုမြူးရွယ်မှန်ကြွလှပရည်ရှင်ပြည့်ဖြိုးခြင်းငါမသုံးပါဘူးမြူးပျော်ပါကစားဖို့ကစားနိုင်အောင်မြူးပျော်နိုင်အောင်စားတာမဟုတ်ဘူးဒီလိုဆိုလို့တော့အသားရည်ပြည့်ဖြိုးအောင်စားတာမျိုးမဟုတ်ဘူးအလှတိုးအောင်စားတာမဟုတ်ဘူးဒီလိုဆိုလို့တယ်မြူးရွယ်မှန်ကြွလှပရည်ရှင်ပြည့်ဖြိုးခြင်းငါမသုံးပါဘူးဒါတွေနဲ့ရည်ရွယ်ပြီးတော့အစာမစားပါဘူးဒါတွေတက်စားတာမဟုတ်ပါဘူးဒီလိုဆိုလို့လေးပြဓာတ်ဆောင်ဤကိုယ်ကောင်းသည်ရှိအောင်တည်လျက်ပထဝီယဘောတေဇောဝါယောဆိုတဲ့ဓာတ်ကြီးလေးပါးနဲ့တိဆောက်ထားတဲ့ဟောဒီခန္ဓာကိုယ်ကြီးတည်ထအောင်အစာစားခြင်းကြောင့်အစာကိုမှီပြုပြီးတော့သဗ္ဗတတ္တအာဟာရထိတိကာလို့ဆိုတဲ့အတိုင်းအာဟာရကြောင့်ဟောဒီခန္ဓာကိုယ်ကြီးဆက်လက်ပြီးတော့ရှင်သန်နေအောင်စာစားတယ်အတ္တညတံမမောပညာတတန်းရှိသည်မြကိုယ်တတန်းရှိသည်မြအသက်ရှိသည်မြဟာပင်မနှွမ်းနေမှုမဖြစ်စေရဘူးဒီလိုဆိုလို့ရပေါ့နော်အဲ့ဒီရည်ရွယ်ချက်တွေနဲ့စာဒါဟာအတိုင်းတာကိုသိတယ်လို့ဒီလိုအဓိပ္ပာယ်ရအချင်းချုပ်ပြောမယ်ဆိုရင်ဒီအစာစားတဲ့အခါမှာအစာကြေလွယ်တဲ့အစာကိုစားရမိမိနဲ့တော်တာကိုပဲစားရတော်တာတောင်မှပဲအတိုင်းတာတစ်ခုနဲ့စားရမယ်ဒီလိုဆိုဒါကြောင့်မို့နောက်ဆုံးမှာဝေဒနာဟောင်းတဲ့မဖြစ်စေရရာပိုက်မြတ်တဲ့ခတ်သိမ်းဖြစ်ကိုမဖြစ်လေအောင်ချမ်းမြေ့အောင်ဟုသုံးဆောင်မိဝဲပါသည်ဆိုဟောဝေဒနာဟောင်းတဲ့မဖြစ်စေရမစားဘဲနေလို့ရှင်အစာအိမ်ဟုတ်လားထိခိုက်မယ်မစားဘဲနေဝေဒနာအဟောင်းကရှိနေစားလောင်တဲ့ဝေဒနာကိုဝေဒနာအဟောင်းလို့ခေါ်တယ်ဝေဒနာအသစ်ဆိုတာအစာလွန်ခြင်းကြောင့်အစာမကြေတာတို့ဗိုက်အင်နာတို့ဒါမျိုးတွေဝေဒနာအသစ်လို့ခေါ်တယ်အဲ့တော့ဝေဒနာအဟောင်းကိုလည်းပျောက်စေရမယ်ဝေဒနာအသစ်ကိုလည်းမဖြစ်စေရဘူးရာပိုက်မြတ်လက်ဆိုသွားလို့လာလို့နေလို့ထိုင်လို့ကောင်းရုံလောက်ပဲစားရမယ်အလွန်ကြီးမစားရဘူးလို့ဟောတာတွေကစိတ်ဓာတ်ကြံ့ခိုင်မှုအတွက်အထောက်အကူတွေဖြစ်တယ်အဲ့ဒါလို့မဟုတ်ဘဲနဲ့စားကြတာစားမယ်တဲ့တာရောမတဲ့တာရောကြိုက်တာစားလိုက်တာစားပြီဆိုလည်းအတိုင်းတာမရှိဘူးအေးလူတွေကပြောကြသေးတယ်နော်ဝါဝါစားပြီးစောစောသိမယ်ဆိုတဲ့လူကအများကြီးပဲအဲ့ဒါလို့ရတ္တတဏှာဆိုတာကိုမဆုံးလွတ်နိုင်ကြဘူးမဆုံးလွတ်နိုင်တဲ့အတွက်ကြောင့်စိတ်ဓာတ်ကြံ့ခိုင်မှုမရဘူးတဲ့စိတ်ဓာတ်ပြော့ညံ့တဲ့ပုဂ္ဂိုလ်တွေဖြစ်သွားနိုင်တယ်ဒါကြောင့်စိတ်ဓာတ်ကြံ့ခိုင်မှုဆိုဒီမှာအစစရာကိုယ့်ကိုပြင်ပေးဖို့လိုအပ်တယ်ပေါ့ကိုစားတဲ့အစာဟာဘာအတွက်စားတာလဲအစာစားသမျှကြိုက်လို့စားတာမျိုးဆိုတော့မဖြစ်စေရဘူးတဲ့အသက်ရှည်ဖို့စားရတာဖြစ်ရအလုံးလုံးနိုင်အောင်စားတာဟုတ်တာဖြစ်ရပညာရှာနိုင်အောင်အများအကျိုးကိုအကျိုးဆိုတာလို့အကျိုးစီးပွားတွေကိုဆောင်ရွက်နိုင်အောင်စားတယ်ဆိုတဲ့ရွေးချက်နဲ့စားဒီလိုဆိုတာမြတ်စွာဘုရားစားတာတောင်မှပဲစနစ်တကျစားဖို့သင်သွန်သင်ပေးထားတာမြတ်စွာဘုရားအဲ့ဒါလို့နီးနဲ့မဟုတ်ဘဲနဲ့ကြိုက်လို့စားတယ်ဆိုတဲ့ပုဂ္ဂိုလ်တွေဟာပြဿနာတွေကိုဖိတ်ခေါ်ထားတယ်လို့ဖြစ်ပြီးအစာစားခြင်းကြောင့်ဖြစ်ပေါ်လာမဲ့ပြဿနာတွေကြောင့်စိတ်ဓာတ်ကျစရာဖြစ်တယ်ပေါ့နောက်ဆုံးမှာစိတ်ဓာတ်ပြော့ညံ့သူဖြစ်ပြီးတော့ဘဝမှာရှုံးသွားနိုင်တယ်ပေါ့ဒါကြောင့်မို့လို့ဘဝမှာအရှုံးကြီးမဖြစ်ရလေအောင်ကြံ့ခိုင်တဲ့စိတ်ဓာတ်မျိုးတွေဖြစ်ပေါ်စေဖို့အတွက်စားတဲ့အစာအစပြီးတော့ကိုယ့်ကိုဆင်ញင်သုံးသပ်တတ်ဖို့ကိုယ်စိတ်ကိုထိန်းချုပ်နိုင်ဖို့ဒီလိုကြိုးစားအထောက်ကြရမယ်
ဒါမှစိတ်ဓာတ်ချန့်ခိုင်တဲ့ပုဂ္ဂိုလ်ဖြစ်မယ်။ဒီဒေသနာတော်မှာဒီလိုဟောတာနော်။အဲ့တော့မြတ်စွာဘုရားတရားတော်တွေကဆေးလိုပဲလက်တွေ့ကျင့်သုံးရမယ်လက်တွေ့လိုက်နာဆေးဆိုတာမတော့ဘဲနဲ့ပလင်းနဲ့ထည့်ထားရင်ယောဂပြောင်းမှာမဟုတ်ဘူးလေ။မြတ်စွာဘုရားတရားတော်တွေလည်းနာယုံနာမှတ်ယုံမှတ်ထားပြီးတော့လိုက်နာကျင့်သုံးမှုမပြုဘူးဆိုရင်ဘာအကျိုးမှထွက်လာမှာမဟုတ်ဘူး။ဘယ်ရာပဲဖြစ်ဖြစ်အသုံးချမှအကျိုးဆိုတာဖြစ်ပေါ်လာတယ်ပေါ့။စိတ်ဓာတ်ပြောညံ့သူနဲ့စိတ်ဓာတ်ချမ်းခိုင်သူရဲ့အရေးချင်းတွေဖြစ်ပေါ်လာနိုင်တဲ့အခြေအနေတွေကိုမြတ်စွာဘုရားရှင်းပြနောက်တစ်ခုကဘာလို့ဆိုရင်စိတ်ဓာတ်ပြောညံ့မှုဖြစ်ပေါ်စေတတ်တဲ့အကြောင်းတစ်ခုကဘာလို့ဆိုရင်ကုတိတာအပြင်းထူခြင်းပဲအပြင်းထူတယ်နော်အိပ်မိရင်လည်းမထတော့ထိုင်မိရင်လည်းမထတော့အပြင်းထူဆိုတာဟာဘယ်နေရာတက်တက်တာတာနေရပါမလဲဆိုတာအပြင်းထူတက်တက်ကြွကြွလုံးဝမဲ့ကိစ္စတွေကိုမလုပ်ဘူးထိုင်မိရင်မထတော့ဘူးအိပ်မိရင်လည်းမထတော့ဘူးဆိုတဲ့အပြင်းထူတဲ့ပုဂ္ဂိုလ်မျိုးအတွေးနဲ့တည်းမဲ့အချိန်ဖြုံးနေတဲ့ပုဂ္ဂိုလ်မျိုးအဲ့ဒါကိုအပြင်းထူသူလို့ဒီလိုပြောတာနော်အပြင်းထူတဲ့ပုဂ္ဂိုလ်ဆိုတဲ့စကားလုံးကိုကုတိတာလို့ခေါ်တယ်ကုတိတာဆိုတာရုပ်ပြည့်ဆင်းပြည့်နဲ့မြုပ်သွားတဲ့ပုဂ္ဂိုလ်လို့ဒီလိုအဓိပ္ပာယ်ရတယ်လူလောကလူအတိုင်းဝိုင်းထဲမှာအပြင်းထူတဲ့လူဟာဘယ်တော့မှပေါ်လာမှာမဟုတ်ဘူးမြုပ်သွားမှာပဲနော်သူဟာလူသိထင်ရှားဘဝရောက်လာမှာမဟုတ်ဘူးအောက်တန်းနောက်တန်းရောက်ပြီးတော့နောက်ဆုံးမှာလူတွေအတိုင်းဝိုင်းကနေမြုပ်ွယ်သွားနိုင်တယ်ပေါ့ပျောက်ွယ်သွားနိုင်တယ်ခြေထဲမှာဆုံးမြုပ်သွားသလိုပြင်းရတဲ့ပုဂ္ဂိုလ်ကလည်းလူလောကမှာထက်တန်းကိုရောက်လာမှာမဟုတ်ဘူးမြုပ်သွားနိုင်တယ်အဲ့ဒီပြင်းရမှုဟာလည်းပဲစိတ်ဓာတ်ပြော့ညံ့ခြင်းရဲ့အကြောင်းတစ်ခုပဲကိုယ့်ကိုအားပေးရပြင်းနေတော့မဖြစ်ဘူးဆိုတာမပြင်းအောင်ကိုယ့်ကိုအပြင်းကိုနှိမ်နှင်းပေးရဒီလိုဆိုတာပေါ့နော်ရှေးကဆရာတော်ကြီးတွေကဆုံးမတယ်ပြင်းရင်ဖြင်းလိုက်ပဲဆိုတာနော်ပြင်းရင်ဖြင်းလိုက်ပဲတချို့ကြတော့နောက်ကပြင်းကနေချတာတော့ပါသေးတယ်နော်ပြင်းတယ်ဖြင်းတယ်ပြင်းကနေဆိုရိုက်ခါအဲ့ဒါလိုတွေဖြစ်တတ်တယ်ဒါကြောင့်မို့လို့အပြင်းရဲ့နောက်မှာအဖြင်းရောက်တတ်တယ်ပေါ့ပြင်းရခြင်းဟာစိတ်ဓာတ်ပြော့ညံ့မှုတွေမကောင်းတဲ့အလားအလာတစ်ခုဖြစ်ပေါ်စေတယ်လို့ဒီလိုဆိုတာပေါ့ဒါကြောင့်မို့အပြင်းထူသူမဖြစ်စေရဘူးတဲ့နောက်ဒါပြင်စိတ်ဓာတ်ကြံ့ခိုင်ဖို့အတွက်ကတော့ဘာတွေလိုအပ်တုံဆိုရင်တတ္ထယုံကြည်သူကိုယ့်ဘဝကိုအားကိုးသူယုံကြည်သူဖြစ်ရတတ္ထဆိုတာကောင်းတဲ့အလုပ်လုပ်ဖို့တွေစိတ်ဝင်စားတယ်ယုံကြည်တယ်ထက်ထက်မြက်မြက်ရှိတယ်အဲ့ဒီပုဂ္ဂိုလ်မျိုးဖြစ်ဖို့လိုတယ်တတ္ထလုံးထိုက်တဲ့ကိစ္စတစ်ခုနဲ့ပတ်သက်ပြီးတော့လုပ်ဖို့စိတ်ဝင်စားတယ်အလုပ်ကိုစိတ်ဝင်စားတယ်ကုသိုလ်ရေးနဲ့ပတ်သက်ပြီးစိတ်ဝင်စားတယ်သီလကျင့်စဉ်တွေကျင့်ဖို့စိတ်ဝင်စားတယ်သမာဓိထူထောင်ဖို့စိတ်ဝင်စားတယ်အသိပညာတွေတိုးတက်ဖို့စိတ်ဝင်စားတယ်ဆိုတဲ့တတ္တဆိုကိုယ့်ကိုယုံကြည်တဲ့ confidence ဆိုတဲ့တရားစွမ်းအားတွေနဲ့ပြည့်စုံမှုတို့ရတယ်အဲ့ဒီကိုယ့်ကိုယုံကြည်တဲ့ပုဂ္ဂိုလ်တယောက်ဟာစိတ်ဓာတ်ကြံ့ခိုင်တဲ့ပုဂ္ဂိုလ်ပဲဖြစ်မယ်ဒါမို့ကိုယ့်ကိုယုံကြည်တဲ့ပုဂ္ဂိုလ်ဖြစ်ဖို့တရားစွမ်းအားတွေကိုယ်တဏ္ဍာမှာမြင့်တင်ပေးဖို့လိုအပ်တယ်လို့ဒီလိုဆိုတာပေါ့ဟောနောက်တစ်ခုကျတော့စိတ်ဓာတ်ပြော့ညံ့သွားတဲ့ပုဂ္ဂိုလ်တွေကဘာလို့ပြော့ညံ့သွားတော့ဟိနဝိရိယကြိုးစားအထုမှုတွေကိုလုံးဝစွန့်ပယ်ထားဟိနဝိရိယဝိရိယဆိုတဲ့စွမ်းဆောင်မှုသူ့မှာလုံးဝကိုမရှိဘူးကြီးပွားခြင်းစိတ်လည်းမရှိဘူးတိုးတက်ခြင်းနဲ့စိတ်လည်းမရှိဘူးသက်သာသလိုနေပြီးတော့နေတဲ့ပုဂ္ဂိုလ်မျိုး950ဇာတ်ထဲမှာရာဇကုံဘဆိုတဲ့လူတယောက်ရဲ့အပြင်းကတော့စံချိန်ကျိုးအောင်ပြင်းတယ်နော်ဒီနေ့မှပက်ကြည့်လောက်တော့မသွားဘူးတဲ့တောထဲမှာအဲ့ဒါသွားနေတာတရွေ့ချင်းလေးရွေ့နေတဲ့ပုဂ္ဂိုလ်မျိုးအမေသူကလည်းသူ့အတွေးနဲ့သူပဲမင်းဒီလောက်ပြင်းလို့
တောထဲမှာအခုလိုဒီစံချိန်နှုံးနဲ့သွားနေလို့ရှိရင်တောမိလောင်လာရင်ဘယ်လိုလုပ်မလို့ဘေးကလူတွေကတက်တက်လက်လက်မြန်မြန်သွားမှာပေါ့ဒီပုံစံနဲ့ဆိုရင်ဘယ်လိုလုပ်မလို့ဆိုရင်သူကပြောတယ်မပူနဲ့ကိုလူတဲ့လူဆိုတာခံရှိတယ်ပေါ့တောမိလောင်တဲ့အခါမှာအနိဗ္ဗာန်မှာ6ကဘာရှိရင်အဲ့ထဲပဲလှိမ့်ချလိုက်ပဲတဲ့သူ့အတွေ့အနော်အဲ့ဒီလိုပဲအပြင်းစံချိန်ချိုးတဲ့ပုဂ္ဂိုလ်မျိုးလုံလဝိရိယလုံးဝမထုတ်ဘူးတဲ့လုံလဝိရိယမထုတ်တဲ့ပုဂ္ဂိုလ်ဟာပြောညံ့တဲ့ပုဂ္ဂိုလ်မျိုးပဲဖြစ်တယ်လူဘဝမှာအထက်တန်းကိုရောက်မလာဘူးစီးပွားရေးဘက်မှာလည်းအထက်တန်းမရောက်ဘူးပညာရေးမှာလည်းအထက်တန်းမရောက်ဘူးလူမှုရေးမှာလည်းအထက်တန်းမရောက်ဘူးနိုင်ငံရေးမှာလည်းအထက်တန်းမရောက်ဘူးဘယ်နေရာမှအထက်တန်းမရောက်လာဘူးပြောညံ့သွားတဲ့ပုဂ္ဂိုလ်တရားဒီလိုဆိုတာပေါ့နော်ဒါဖြင့်စိတ်ဓာတ်ကြမ်းခိုင်တဲ့ပုဂ္ဂိုလ်ကြတော့ဘာကြောင့်စိတ်ဓာတ်ကြမ်းခိုင်မှုရတယ်လဲဆိုရင်သူကြတတ္ထံအာရထဝီရိယံတဲ့ဝီရိယကိုလုံးဝမြင့်တင်ထားဘယ်တော့ဖြစ်ဖြစ်သူက active ဖြစ်တယ်မနေမနာကြိုးစားအထုတ်တယ်သူများနဲ့မတူဘူးလုပ်ငန်းကင်တာတွေနဲ့ပတ်သက်ပြီးလုံလရှိတယ်ဇွဲရှိတယ်ဇွဲဆိုတာစီဆွဲဆွဲမြဲမြဲလှုပ်တာကိုပြောတာဆွဲရှိတယ်ဟာလှုပ်လို့နောက်မဆုတ်ဘူးအောင်မြင်သည်ထီအောင်ကြိုးပမ်းတယ်ကဘာမှာထင်ရှားကြော်ကြားသွားတဲ့ပုဂ္ဂိုလ်တွေဟာဇွဲလုံးလားကောင်းတဲ့ပုဂ္ဂိုလ်တွေဒါဖြစ်တယ်ပေါ့မြတ်စွာဘုရားကိုယ်တိုင်ဘုရားဖြစ်သူရောက်သွားတာဇွဲလုံးလားကြောင့်ရောက်သွားတာပဲဒါကြောင့်မို့မြန်မာစကားမှာရှိတယ်လေနော်ဒီဝီရိယရှိရင်ဘုရားတောင်ဖြစ်တယ်လို့ဆိုတာပဲကြိုးစားကဘုရားဖြစ်တယ်ကြိုးစားနိုင်ရင်ဘုရားဖြစ်တာပဲအဲ့ဒါကြောင့်မို့လို့လုံလဝိရိယရှိပြီးလုံလဝိရိယထက်သန်နေတဲ့ပုဂ္ဂိုလ်တယောက်ဟာသူကစိတ်ဓာတ်ကြံ့ခိုင်မှုကိုရရှိစေတတ်တဲ့ပုဂ္ဂိုလ်တူဖြစ်လာတယ်။ဟောအလုံးချုံငုံပြီးတော့မြတ်စွာဘုရားကနှိုင်းရှင်ပြီးတော့တစ်ခုစီဟောသွားလိုက်တာ။ကောင်းပြီစိတ်ဓာတ်ပြောညံ့တဲ့ပုဂ္ဂိုလ်ရဲ့အဆုံးသတ်ကဘာဖြစ်လဲ။စိတ်ဓာတ်ကြံ့ခိုင်တဲ့ပုဂ္ဂိုလ်ရဲ့အဆုံးသတ်ကဘာဖြစ်လဲဆိုအဆုံးသတ်ခြင်းမတူဘူးလေ။စိတ်ဓာတ်ပြောညံ့တဲ့ပုဂ္ဂိုလ်ဟာဘာနဲ့ဥပမာတူတော့ဆိုရင်တံဝေပတဟတိမာရောဝါတော်ရုက္ခံဝဒုက္ကလံမြစ်ကဘာမှာပေါက်တဲ့သစ်ပင်ရေတိုက်စားလို့အမြစ်တွေကလည်းပေါ်နေပြီရေကဘာမှာရေကလည်းတိုက်စားတယ်ကဘာကလည်းပြိုးနေတယ်လေလေးမတို့လိုက်နဲ့ဝုန်းဆိုပြိုကျသွားမှာပဲလေစိတ်ဓာတ်ပြောညံ့တဲ့ပုဂ္ဂိုလ်တောင်းဟာလောကရန်မုန်တိုင်းလေးနည်းနည်းလေးနဲ့မတို့လိုက်နဲ့ပြိုလဲသွားမှာပဲဟောစိတ်ဓာတ်ပြောညံ့တဲ့ပုဂ္ဂိုလ်ဟာအားမရှိတဲ့သစ်ပင်တစ်ပင်ဟာလေလေးတိုးလိုက်တာလည်းပဲလဲကျသွားသလိုအမြင့်ထောင်ပြီးတော့လဲသွားသလိုပျက်စီးခြင်းနဲ့ပဲကြုံရမယ်လို့မြတ်စွာဘုရားစိတ်ဓာတ်ပြောညံ့တဲ့ပုဂ္ဂိုလ်ရဲ့အခြေအနေတစ်ခုဖော်ပြပြီးတော့ဒါဖြင့်စိတ်ဓာတ်ကြံ့ခိုင်တဲ့ပုဂ္ဂိုလ်ကြတော့ဘယ်လိုအခြေအနေရှိတော့ဆိုရင်နော်စိတ်ဓာတ်ကြံ့ခိုင်တဲ့ပုဂ္ဂိုလ်ကြတော့ဘာလဲတံဝေနပတဟတိမာရောစัจ jin ဘက်တွေကဘလို့မှမလွှမ်းမိုးနိုင်ဘူးတဲ့ဝါတော်သေလံဝပပတံတာမန်တိုက်တဲ့လေလေးဟာ၆တောင်ကြီးကိုရွှေရှားဖို့မပြောနဲ့လှုပ်တော့မလှုပ်နိုင်ဘူးလှုပ်အောင်မလှုပ်နိုင်ဘူးအမတန်ပြင်းထန်တဲ့မုန်တိုင်းကြီးတွေဟာလည်းပဲ၆တောင်လေးကိုရွှေရှားဖို့မပြောနဲ့လှုပ်တော့လှုပ်အောင်မလှုပ်နိုင်ဘူး၆တောင်ကြီးကဲ့သို့ကြမ်းခိုင်ပြီးတော့အရာရာမှာအောင်မြင်မှုတရဖူဆောင်းနိုင်တယ်လို့ဟောဒီဒေသနာတော်ဟာဒီလိုဆုံးမလို့ရင်ဖြစ်ပါတယ်ဒါကြောင့်တရားချစ်ခင်သူတော်စင်ပြိဿအပေါင်းတို့စိတ်ဓာတ်ပြောညံ့သူနဲ့စိတ်ဓာတ်ကြံ့ခိုင်သူဆိုတဲ့ပုဂ္ဂိုလ်နှစ်ဦးရဲ့အခြေအနေတွေကိုလေ့လာမှတ်သားပြီးဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့အတိုင်းစိတ်ဓာတ်ကြံ့ခိုင်သူဖြစ်အောင်တို့တွေကြိုးစားအထောက်ကြရမှာဖြစ်တယ်လို့ကိုယ်စီသဘောကျပြီးမြတ်စွာဘုရားရဲ့အဆုံးအမတိုင်းကိုယ်ဘဝကိုမြင့်တက်နိုင်အောင်ကျင့်ကြံကြိုးကုပ်အားထုတ်တော်မူနိုင်ကြပါစေကုန်သတည်းမေတ္တာပို့ရတတ္တဝါများစွာဟေးရန်กว่าချမ်းသာကြပါစေတတ္တဝါများစွာဟေးရန်กว่าချမ်းသာကြပါစေမေတ္တာရေချမ်း
သုံးငါဖြံငြိမ်းချမ်းကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေသက်ရှိချမ်းသာစိတ်ချမ်းသာကိုယ်ရဆန္ဒပြည့်ပါစေသက်ရှိချမ်းသာစိတ်ချမ်းသာကိုယ်ရဆန္ဒပြည့်ပါစေဘုံလန္တဒုက္ခပင်ကစားမေတ္တာပုံနေတုသင်္ကမမနောတရာသီသဗေတံဘဝယန္တုဒုက္ခန္တကမေတ္တာပုံနေတုသင်္ကမစုပေါင်းပုအမေတ္တာတဟုရောက်ယူပါဝင်ငွေလာမင်းနှင့်ရောက်ခြင်းရှဲယုံပေါင်းစုံရခြင်းကြောင့်သဗေတံကျွဲ့မဲ့ဥသုံးလုံးစုံများစွာတတ္တဝါတို့၏မနောတရာတိမြမြဖြူစင်အေးကြည်လင်းသည့်ရေစဉ်ပြည့်တင်းစိတ်နှလုံးတည်းဟူသောရေအိုင်ကြီးအတွင်၌ဒုက္ခပင်ကသာစင်ထာဝရအေမြจิตာတာယာပွင့်လန်းချမ်းသာဒုက္ခတည်းဟူသောကုမုဒ္ဒရာကြာပန်တို့သည်ဖုံးလန္တာဝန္တာရှင်မျိုးဝမုံလူလျက်ကြည်နုပွဲကြုံဖူးပွင့်ကြကုန်သည်ဖြစ်ဖြစ်ဒုက္ခနကလေးအောင်လေးတဲ့ရောရှက်သင်ပြပီတိတည်းဟူသောယနံတို့သည်ဘဝယံဒုကောင်းစွာမဲ့တွေ့ကြိုင်လိုက်၍နေကြပါစေကုန်တည်း